ဟုတ်မင်္ဂလာပါ။ဒီခုပြတ်တဲ့လမ်းကလာပါတော့။အဲ့ဒါအခုတော့ကျွန်တော်ငယ်ပြီပေါ့။ဒီနေ့ကလည်းဒါပစ္စည်းတွေအများကြီးရတဲ့အခါမှာဖတ်နေကြတော့အဲ့ဒီတော့ကိုယ်တိုင်ရောကျန်းမာလားဘာလို့ဖြစ်ဖြစ်လဲတော်တော်များများ။ဟုတ်ကိုယ်ဖေးဒီတတိယနိုင်မှာတော့လေထပ်တူတမီတာစုလုံးနဲ့ခံလိုက်ရရပေါ့နော်ဟိုဒါပေမဲ့ Twitter က Facebook ပေါ်တော့တင်းပြစ်တာတော့မရှိပါဘူးအဲထက်ကောထပ်တူဒီ9ရဲ့ဝန်ထမ်းတွေရောအကုန်လုံးပေါ့နော်ဥရောပြီးတော့ဦးလေးတွေရောအတော်တွေရောတမီတာစုလုံးဖြစ်လိုက်တယ်အဲအနေမှာဟိုအပွားဆုံးရပေါ့နော်အပွားအစားတွေကလည်းအတက်ကြီးရလည်းထောက်နဲ့ပါပါတယ်ဟိုအရာတွေမှာလည်းအစားတွေကလည်းလဲနေကိုယ်မထနိုင်တော့တဲ့အထိဟိုဆိုတော့အားမရှိဘူးရေဆိုတော့လေအမခဏနားနဲ့ပါပါတယ်အဖွားကတော့ဆုံးသွားပြီပေါ့နော်ကျွန်내လူတွေကတော့အကုန်လုံးပြန်ပြီးတော့ recovery ပြန်ဖြစ်သွားပါပြီဟုတ်ကဲ့ဆက်ကြည့်ရတဲ့ကစိတ်ဆက်ခုပြီးတယ်လို့ပြောတော့ပါတယ်အဲ့ဒါဘယ်လိုကြောင့်ဖြစ်လာတာလဲအဖွားအကြောင်းကလည်းပြောခုနကတည်းကပြန်ဆောင်ဆောင်ခဲ့လို့ဘူးလို့ဖြစ်သွားတာဒါမှမဟုတ်ကုလားရောဝန္ဒနာပါဘူးဟုတ်ဆေးရလေးထက်အစလေးဝန္ဒနာပါတယ်ဒါဆိုအဖေကလည်းဆရာဝန်အကူကလည်းဆရာဝန်ငငယ်လေးကလည်းပပထက်ကိုအမြဲဆရာဝန်ဖြစ်စီခြင်းနဲ့အဲ့လိုမောင်နှမ၄ယောက်စလုံးပေါ့နော်ဆရာဝန်ဆိုတော့ဟိုတာသမီး၄ယောက်စလုံးကိုဆိုတာဆရာဝန်ဖြစ်စီခြင်းနဲ့ဆရာဖြစ်စီခြင်းနဲ့အမြဲပြောတယ်ဆေးကြောင်ရှိရဖြစ်သွားတယ်ဒါဘုကြောင်လဲဆိုတာသမီးတို့ကြောင်အဲ့လိုအမြဲအော်ရဒါပေမဲ့ဆရာဝန်ဖြစ်ခြင်းနဲ့ဆိုတာဒီကိုစိတ်ကူကသူများကိုကိုလုတ်ပေးလိုက်လို့ပေါ့နော်ကိုကုပေးလိုက်လို့ကိုကြောင်ဒီကျမ်းမာသွားတဲ့နေကောင်းကအသက်ရှင်သွားရဲဆိုတော့ feelings ကိုတော့ကြိုက်တယ်ဒါပေမဲ့စာမချက်ချင်းဆမ်းချက်ချင်တော့ဟိုကိုရင်းစံတော့ကြာနေနဲ့တိလာရေးစေချောင်းရွေးမြင်နဲ့တမီးတို့ကြောင့်ကိုကိုကြောင့်ကိုတည့်ရအော်ရလေးအားမပါတော့အားမပါတော့ကိုကြောင့်ကိုတည့်ရဒါပေမဲ့စိတ်မမေးချောင်းမဖြစ်ဘူးဒါပေမဲ့အကိုကြီးဆုံးကတော့ဆရာမဖြစ်သွားတာပေါ့နော်ထက်နဲ့ထက်မှလည်း engineer ဖြစ်အငယ်မှလေးကြတော့ physiotherapist ဆိုဆေးဘက်တော့နည်းနည်းဆက်တယ်အဲ့တော့အဖေကတော့စိုးပါချိန်နဲ့တယ်ပေါ့အဲ့တော့ဆေးဘက်ဆိုင်ရာမှာကြာနည်းနည်းနည်းဆက်တယ်ဟိုမိသားစုကအရာပေါ့နော်နည်းဆက်တာဆိုတော့အကြောင်းမှဆိုလဲပပါဟိုဘာကိုအမြဲကုနေစေကုနေပါ냐ဆိုတငယ်ချင်းနေဆိုရင်ဟဲ့ဘာဖြစ်ရင်ရောဘာတော့ဘာတော့ဘာတော့အဲ့လိုစေကုနေကြဝါဒနာပါပေါ့နော်အဲ့အခန်းကြောင့်လည်းပါပါတယ်ပြီးတော့ဒီကိုဗစ်ဆိုတဲ့ဒီကာလအိမ်မှာခင်အခြေအနေမျိုးမျိုးကြောင့်ရောဟိုဆရာဝန်နေနတ်စမာတွေအကုန်လုံးကလုံးလုံးတော့မရှိဘူးရှားပါနေကြဖြစ်တဲ့အတွက်အဓိကပြည်သူတိုင်းကဆရာဝန်ပဲဖြစ်ရမယ်အချိန်ရောက်နေပြီပြည်သူတိုင်းကိုမိသားစုဝင်အတွက်လည်းကိုဆရာဝန်ဖြစ်ရမယ်ကိုပတ်ဝန်းကျင်အတွက်လည်းကိုဆရာဝန်ဖြစ်ရမယ်ကိုတိုင်းပြည်အတွက်ကိုမျိုးနယ်အတွက်လည်းကိုလည်းဆရာဝန်ဖြစ်နေဖို့လိုအပ်တယ်အသိဉာဏ်ရှိနေဖို့လိုအပ်တယ်ပေါ့နော်ဆိုတော့အချင်းတကယ်လက်တွေ့ကိုဟိုမိသားစုမှာဖြစ်လာတဲ့အခါမှာဆိုပို့ပြီးနှီးဆက်တာပေါ့နော်ဟိုမရှိမဖြစ်မသိမနေတိကိုတိရမယ်လို့ကိုလောက်ရမယ်အရာရှိလာတယ်လက်တွေ့နေလို့မရဘူးလို့ရှောင်နေလို့မရတဲ့အရာတွေပေါ့နော်အဲ့ဒီမှာကိုမှဒီလောက်အသိလေးရှိတာအခြေခံဒီကျန်းမာရေးနဲ့ပတ်သက်တဲ့ knowledge တွေရှိလာတာလို့ကျေးဇူးလက်တင်တယ်ဟိုပြီးတော့အကိုရဲ့ instruction ပေါ့အဓိကအကိုကဆရာဝန်ဟိုအဖေကကြတော့ဗာအဖေအသက်လည်းကြီးပြီဆိုတော့လေဟိုအဓိကအကိုရဲ့ instruction ကအကိုကထိုင်ဝမ်မှာဆရာဝန်ပေါ့နော်အဲ့သူရဲ့ instruction နဲ့ဒီမှာကိုမိသားစုဝင်တွေကိုစိတ်ကူတယ်ကိုပေးနေကိုကကိုအိမ်ထဲမှာပဲ lockdown လုပ်ပြီးတော့ပေါ့နော်ကိုကကိုဒီတဲ့လို9 chain ထဲမှာပဲဆိုတော့ကိုကကိုတအိမ်လုံး lockdown ချလိုက်ပြီးတော့စိတ်တောက်ကြတာပေါ့အဲ့လိုမျိုးစိတ်ကူပေးရပါအဲ့ဒီအဖွာဆုံးသွားတဲ့ခါကျတော့ဟိုကိုလိုမျိုးပဲပေါ့နော်ခက်ခဲနေတဲ့လူတွေရှိမယ်ပြီးရင်လူကြီးတွေတချို့ဖုန်းတွေဆက်လာကြတယ်မေးကြတယ်ကိုတိတောက်ကြီးမျှဝေပေးရပေါ့နော်အဲ့မှာမှအနာအနီးကပြုစုပေးမဲ့သူမရှိရဲမိသားစုမရှိရဲသူတွေရှိရဲပြီးတော့မိသားစုကကြာကြာမှ knowledge အရင်နေသူတွေရှိရဲအဲ့လိုလူမျိုးတွေအကူအညီတောင်းလို့သွားပြည့်ရင်လည်းအဲ့လိုအဖွားလဲဆုံးသွားပြီးနောက်နေ့ကစပြီးတော့စိတ်လည်းပြည့်ဖြစ်တာဟုတ်အဲ့မှာဆက်နေတဲ့ပြုစုကတော့ဘာလို့ကြာကြာမှဘူးကြာလဲလို့အတန်းတန်းဆုံးလို့ဆက်ပြောရရင်ရောက်ပြရလားဘယ်လိုပြုစုပြရလဲဟုတ်အဓိကတော့ကြာမှဘူးကြာနေရဲ covid နဲ့ပတ်သက်ပြီးတော့ပေါ့နော်ကြာမှဘူးကြာလဲနေကြရဲပြီးတော့အချိန်ရဲ့တန်ဖိုးပေါ့နော်အချိန်ရဲ့တန်ဖိုးထပ်လို့နိုင်ငံမှာပါဖြစ်တခြားနိုင်ငံတွေထက်ဆာလို့ရှိရင်အချိန်ရဲ့တန်ဖိုးကိုဒီလိုပုံမှန်လေးလူကအလုံးလုံးနေတဲ့သူတွေတောင်မှအဲ့လောက်ကြီးဟိုမသိကြဘူးပေါ့နော်အခုဒီ covid နဲ့ပတ်သက်ပြီးမှပို့ပြီးတော့အချိန်ရဲ့တန်ဖိုးပို့သိလာတယ်ဆိုတော့အချိန်နဲ့အမျှတစ်ရက်နောက်ကျရင်တစ်ညနောက်ကျရင်တစ်နာရီနောက်ကျရင်ဈေးကူဖို့ပေါ့နော်မှန်ကန်တဲ့ဟိုဈေးကူတာမှုကိုအချိန်လေးနည်းနည်းနောက်ကျသွားတာနဲ့အသက်ဆုံးရှုံးမှုဖြစ်နိုင်တယ်ဥပမာအောက်ဆီဂျင်ရှူတာအစားပေါ့နော်အချိန်လေးဒီတိုင်းတာတွေအောက်ဆီဂျင်မရလိုက်ဘူးဆိုသေဆုံးမှုဖြစ်လာတယ်ပေါ့အဲ့တော့အဓိကအချိန်အရင်ရေးကြည့်ရဲအဲ့အချိန်ကိုမတိလိုက်လို့တော့လကောင်းပြီးတော့မှားရင်းနဲ့လွဲမှားတဲ့အယူအဆအကြောင်းတော့လကောင်းပေါ့နော်ဟိုမလိုအပ်ပဲနဲ့ဆုံးရှုံးလိုက်ရတဲ့တအားများတယ်တော်တော်ကြီးထက်စီကိုရောက်လာဆက်သွက်လာတဲ့လူနာရဲမှဆိုရင်ဟိုအောက်ဆီဂျင်30ဆက်ဆက်သွက်လာတဲ့အချိန်ဆေးကုဖို့စပြီးတော့ဟိုဆုံးဖြတ်ချက်ချတဲ့အချိန်အောက်ဆီဂျင်30ဖြစ်နေဆို30ဆိုပမာဏဘယ်မှအသက်မရှင်နိုင်တော့သိပြီပေါ့နော်ဒါပေမဲ့တဲ့လို့တက်နိုင်ဆုံးစူးစမ်းပြီးချက်ချင်းရအောင်အပြေးသွားပြီးတော့ကယ်နိုင်လိုက်တာအောက်ဆီဂျင်80ကျော်လောက်ထိပြန်တက်လိုက်4ရက်လောက်ထိတောက်လျှောက်ပြန်ပြီးတော့ဆွဲတင်လာနိုင်ခဲ့ပေါ့နော်ကောင်းလာပြီးတော့သူလည်းမျောလင့်နေအသက်ရှင်ဖို့ဒါပေမဲ့အောက်ဆီဂျင်ပြတ်သွားတယ်
အောက်ဆီဂျင်မလုံးဝမရတော့အောက်ဆီဂျင်ပြတ်သွားတဲ့အချိန်မှာသူတက်ဆုံးရှုံးသွားလိုက်ရတယ်ပေါ့အဲ့လိုမျိုးရှိရတယ်အမှန်ဆိုရင်30လောက်ဆိုတဲ့နေရာကယ်ပြီးတော့ခတ်တော့လဲခတ်နေပါပြီပေါ့နော်ဒါပေမဲ့နောက်ဆုံးချိန်ထိတော့စူးစမ်းရပေါ့အဓိကအချိန်သူတို့ကသူတို့အဲ့လူဝင်လူကိုလူနာပေါ့နော်ပြောမှဆိုဥမာဘယ်လိုယူရမလဲဆိုတော့အဓိကသူတို့ရိုးရိုးတုတ်ကိုလို့ထင်တယ်ဒီချိန်ဒီကာလကြီးမှာပြောရဲချောင်းဆူဆူနှာစီစီကိုပူပူဖျားဖျားဝမ်းလျှော်လျှော်ပါပဲဖြစ်ဖြစ်ကိုယ့်ရဲ့ကျန်းမာရေးလက္ခဏာတခုခုဖြစ်ပြီးဆိုရင်ကိုယ့်ကိုကိုဗစ်ဆိုတာကိုလက်ခံပေးဖို့ပဲလိုတယ်အဓိကကကိုယ့်ကိုကိုဗစ်လို့လက်မခံချင်ဘူးငါကိုဗစ်မဟုတ်ဘူးကိုဗစ်ဆိုတာကိုလက်ခံလိုက်တာနဲ့စိတ်ဓာတ်ကဘုံဆိုကြသွားကြအလူရကိုဗစ်ကအမှန်တော့သိနိုင်တဲ့ယောဂမဟုတ်ပါဘူးအချိန်မီမယ်မှန်ကန်တဲ့စိတ်ကူးတာမှုရှိမယ်ပြီးတော့နီးလန်းမှန်မှန်နဲ့လူနာကလည်းစိတ်ဓာတ်မကျဘူးဆိုလို့ရှိရင်တက်တို့ဒီကိုယ်တိုင်ပေါ့နော်ကိုယ်တိုင်ကိုယ့်လက်ထက်မှာတက်ပြန့်ရှင်လာတဲ့လူနိုင်အများကြီးရှိပါတယ်အဲ့တော့အဓိကလူနာတွေကကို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 ဗစ်ဆိုတာကိုလက်ခံဖို့အရေးကြီးရပါတော့ပတ်ဝန်းကျင်ကမျိုးညီမဆိုးဆိုးလို့ပတ်ဝန်းကျင်ကသူ့အရှောင်မှာဆိုးလို့နှိမ်မှာဆိုးလို့အဲ့လိုမျိုးကြီးကြောင်ပေါ့နော်ကိုကိုဗစ်လို့လက်မခံတာတွေပြီးရင်မိသားစုတွေမှာသူ့ကိုယ်ကိုအဲ့လိုလော်ဒောင်းကြီးလုပ်ပြီးတော့စေဟုံးတသက်ကြီးအဲ့လိုမျိုးအခန်းထဲမှာပိတ်နေရမှာလေပြီးရင်ကိုဗစ်ဆန္ဒတွေသွားရမှာလေကြောက်ပြီးတော့ကိုကိုကိုဗစ်ကိုလက်မခံမဲနဲ့ခေါင်းမာပြီးတော့ကိုကိုလည်းဆေးမကူဘူးသူများရဲ့လည်းရှောင်မနေဘူးအဲ့တော့တခြားလူတွေကိုလည်းကူးဆက်သွားတာမျိုးရှိရဲကိုလည်းအသက်မမီလိုက်ဘူးပေါ့အဲ့လိုမျိုးဖြစ်တာပါဒီကကိုကိုငါတုတ်ကွေးတယောက်ဆက်လာရအောင်ဆိုရင်60ဒါပေမဲ့ကိုအောက်ဆီဂျင်ကျတယ်လို့အရင်မပြောဘူးသူ့အဖေကအရန်ကြီးမကောင်းမဲနဲ့ကိုလုံးကပေါ့နော်ဟိုအရန်ပူနေလို့ရေချိုးခန်းထဲမှာရေစိမ့်နေရဲတဲ့ဘာဖြစ်ကြလဲလို့ဆိုတော့အောက်ဆီဂျင်မလောက်လဲပဲအရင်တန်းမိလိုက်တာ60တဲ့ကိုဗစ်မဟုတ်ဘူးနော်တဲ့ဝင်မဟုတ်ဝင်မဟုတ်ပဲတဲ့အောက်ဆီဂျင်60လောက်ကြီးကျစရာအကြောင်းအဲ့လောက်ကြီးမရှိဘူးနော်အဲ့လိုခေါင်းမာတာပေါ့နော်လက်မခံဘူးကိုဗစ်ဆိုတော့အဲ့အဲ့ဟာအဓိကအဆိုးတာပါဟုတ်ကဲ့ရောကျောက်ဆိတ်ဖြစ်တာရောဆွနေတာမဖြစ်ဘူးဆွကြဆွကြရတယ်လေကိုဗစ်ဒီနာဆိုရန်ကြောက်ကြတာမျိုးတွေကရှိတယ်ဆရာဝန်ကိုယ်တိုင်ကဟိုကဟိုအွန်လိုင်းအနေနဲ့ဟိုဆက်ဆက်ပြီးတော့ပြောရလို့ရတယ်ရှိရှိတဲ့ကတော့ဟုတ်ပြီအဲ့ချိန်မှာဘယ်လိုမျိုးစိတ်ပါအဲ့ချိန်မှာထက်ကအမှကိုဗစ်ထက်ကလည်းအရင်ဖြစ်သွားတာ哦ထက်အရင်ဖြစ်ပြီးွားတော့မှမိသားစုလိုက်ဖြစ်တယ်ပြီးတော့အဖွာဆုံးတယ်ဆိုတော့နောက်ရက်မှကိုကကိုဗစ်လူနာရင်းနဲ့ထိတွေ့ရဆိုတော့ကို့စီမှာလည်းကိုကကိုဗစ်ရောဂါပျောက်ပြီးသား antibody ရှိနေတဲ့အတွက်ဒါတပန်တော့တာရဲပေါ့နော်ကိုမှ resistant တခုရှိနေပြီဆိုတဲ့ခါကျတော့ပုံမှန်ကာကွယ်မှုတွေနဲ့ကိုဗစ်လူနာရေးစီကိုထပ်သွားရဲတယ်အတိလေးရှိတခုခုဖြစ်ခဲ့နေအောင်ဩသူတို့တွေလောက်တော့ငါမစိုးသေးပါဘူးပေါ့နော်အမေငါတယောက်မထွက်ပဲနဲ့အထက်မှနေလိုက်ရင်ငါထက်တာရဲတော်ရဲလူတွေစေးပညာမှာဆရာကြီးအများကြီးရှိရဲဆိုပေမဲ့ငါရဲ့ဒီဘယ်လိုပြောမလဲဒီခွန်အားလေးတစ်ခုပေါ့နော်သူရဲ့ဒီလှုပ်အားလေးတစ်ခုကတယောက်ရဲ့အသက်ကိုကင်နိုင်လိုက်တယ်ဆိုလို့ရှိရင်ပဲချိန်နဲ့ပါပြီဆိုပြီးရသလောက်တယောက်ပေါ့အဲ့လိုမျိုးလေးထပ်သွားအဲ့ဒီလူနာတယောက်ဆိုရင်ဟိုတလားဘက်ပေါ့တလားဘက်မှာဆိုရင်ဆရာဝန်ပိုင်းမရှိဘူးမိကြီးရောတော်ကြနေပြီအောက်ဆီဂျင်ကြာနေတော်ကြနေပြီဘလို့မှလည်းမမီတော့ဘူးလို့ထင်ရတော့တဲ့အခြေအနေပေါ့နော်အဲ့လိုမျိုးဖြစ်တဲ့အချိန်မှာ nest တော့ရှိရတယ်ဒါပေမဲ့ nest ကကိုဗစ်ကိုမကူတတ်ဘူးဆေးဝါးလည်းမသိဘူးပေါ့နော်ဆိုတော့ဖျားတာလောက်ကိုပဲကိုပူတာဆေးထိုးပေးရတော့ပဲသိရဲဆိုတော့ okay အဲ့ဆိုရင် nest ရှိရင် nest ကိုခေါ်တာပြီးဆေးထိုးဖို့ပါဖို့ပေါ့နော်ထက်ကတွားပြီးတော့ဆေးတွေညှို့ပေးရ instruction လုပ်ပေးရဘယ်ချိန်မှာတွေးစစ်ဘယ်ဟာစစ်ဘယ်ဟာဖောက်ဘယ်ဟာဖောက်ဒါဆေးထိုးဘယ်ချိန်မှာဘာလုပ်ပါလို့ပေါ့အဲ့လိုမျိုးလေးညှို့ပေးပြီးတော့အခုအဲ့လူနာကောင်းပါဆိုတော့ဟိုကြည့်လို့ပါပေါ့နော်ဒီလူရဲ့ပီတိဖြစ်တယ်အဲ့အရာသာလေးရပါနမလဲလို့မရအောင်ဒီလူနာတယောက်ပေါ့ဒါဥမာပဲလို့မျိုးပဲတယောက်ကနေအယောက်ပေါင်းများစွာကိုကယ်နိုင်လိုက်တယ်ဆိုရဟာဆရာဝန်မဟုတ်ပဲနဲ့စမတော့မရှိဘူးဒါပေမဲ့ကိုတတ်နိုင်တဲ့ဟိုအကြံပေးမှုလေးနဲ့နှောင်းအဖြစ်တော့လကောင်းကိုအားဖြစ်တော့လကောင်းပေါ့နော်အဲလူနာကိုနောက်ဆုံးစိတ်ခွန်အားပေးရနေတယ်မျက်နှာမှာငါတို့ရှိပါတယ်ဒီရောဂါဒီဘောမဟုတ်ပါဘူးဆိုတဲ့စကားလေးတစ်ခုပြောတာလေးနဲ့ကိုကိုအနားမှာရှိနေတဲ့ဒီနေ့ကောအိတ်နေရတဲ့လူနိုင်ဆိုညောင်းညာနေတော့ကိုကခါကြတဲ့အားပေးနေတဲ့ဆေးသွင်းနေတဲ့အချိန်မှာသူနှိပ်ပေးရကုသိုလ်ရပါတော့ကိုမိဘသာအဆိုရင်ဆိုတဲ့စိတ်ကလေးနဲ့အဲ့လိုမျိုးလေးလိုက်ပြီးတော့လှုပ်ပေးရပါတော့ဟိုကုသိုလ်လည်းရပါတယ်ကိုကိုထင်တယ်ဥစ္စာထမ်းမိဘထမ်းပါပါမမကြတော့လုံးဝ clear သူပါပါမမအိတ်မှာလော်ဒောင်းလုပ်တာဆိုတော့ကိုမိဘနဲ့ကိုထိတွေ့ခွင့်မရဘူးကိုမိဘကိုသူ့ကြည့်လို့မရဘူးဒီကိုဘက်ကလာရင်မှမိဘရဲ့ကျန်းမာရေးအတွက်လုံးဝရှောင်နေရဆိုတဲ့ဖြစ်တဲ့အတွက်ဟောတခြားမိဘရေပေါ့နော်ငါထိတွေ့ဝင်ရတဲ့မိဘတွေတခြားသူများတွေရဲ့မိဘတွေဆိုလဲဟိုသူတို့လည်းစိတ်ပူကြမှာပဲပေါ့တချို့နိုင်ငံသားမှာတာသည်အကောင်လုံးကမိဘစီကိုထပ် delivery လဲလောက်တာပေါ့ delivery လာမေးရဲ့ဆေးဝယ်ပြီးပို့ပေးလို့ရလာတယ်ပုံမှန်ဆိုအိတ်စားပြီးမလုပ်ဘူး delivery လဲရက်ထားတယ်ထပ်ဝန်ထမ်းတွေလည်းအကုန်လာတယ်ဒါပေမဲ့သူ့ဟို delivery အပ်တဲ့အလုပ်ကသူ့မိဘစီကိုကိုဗစ်ဖြစ်နေလို့အိမ်ထဲမှာမိဘပဲရှိရလူကြီးတွေပဲရှိရဆေးဝယ်ပုံမှန်လူမရှိဖြစ်နေလို့ဆိုရင်တက်တက်ကိုတမဲသွားပြီးတော့ဆေးလိုက်ရှာဝယ်ပေးတယ်ဆေးကန်တစ်ခုချင်းစီဆေးဆိုင်တစ်ခုချင်းစီတန်းစီပြီးတော့ဆေးလိုက်ရှာဝယ်ပေးတယ်ပြီးတော့အဲဆေးတိုင်းပဲဈေးတိုင်းပဲအရင်တိုင်းပဲထပ်သွားပြီးတော့ delivery ပဲပို့ပေးတယ်အဲ့လိုမျိုးပေါ့နော်ကိုချင်းစာလို့လုပ်ပေးရလို့ဆိုပြီးတော့အဲ့လိုမျိုးလေးပေါ့လုပ်ဖြစ်တာလေးပါဟုတ်ဟုတ်ကဲ့ဘလောက်ဘလောက်လုပ်ပေးရလဲဘလောက်
ချိန်ကာလအားဖြင့်ဆက်ကလပ်ပြန်နေရတာအဲ့ဒါချိန်ကာလလာဆိုင်လဲပြည့်အကုန်လုံးပြည့်အိမ်ကလည်းစိတ်တွေပူစိတ်တွေပူဟာကြရင်အိမ်ပြန်ရောက်ပြီးဆိုပြီးတော့လိန်ရတယ်လိန်ပြီးတော့လေထပ်ထွက်တာအမှန်မရောက်ဘူးဟိုတလားလောက်ကြာမယ်ထင်တယ်တလားလောက်ကြာတယ်မနေ့ဆိုရင်မနေ့ခွန်နိုင်လောက်ထဲကထွက်ည10နာရီ10နာရီခွဲလော်ဒေါင်း10နာရီခွဲ10နာရီလောက်ထိထားကြရင်10နာရီခွဲသွားတယ်လူနာမပီသေးဘူးဒရစ်ကမကုန်သေးဘူးမပြန်ရသေးဘူးဆိုတာမိုးချုံရင်လမ်းမှာတောက်မှန်ရတယ်ဟိုပါပေါ့နော်စေတော့ကူလာပါပေါ့အဲ့လိုမျိုးလေးညှိပြီးတော့သွားတာအချိန်ညောင်ရှိတယ်မနေ့ကနေညတနေ့ကဘယ်လိုအချိန်ကုန်လို့ကုန်မှမသိဘူးဘက်ကလည်းကူရတယ်မျိုးစုံပေါ့နော်အခါကျရင်3နာရီခွဲမနေ့3နာရီခွဲပဲရှိသေးတယ်4နာရီမှလော်ဒေါင်းဖွင့်ပါလူနာအောက်ဆီဂျင်ကုန်ပြီဆီယမ်းမရေဆိုပြီးတော့အဟိုအောက်ဆီဂျင်ပြတ်ပြီးဆုံးသွားလူနာ3နာရီခွဲလောက်တည်းအမကိုကအိမ်မှာပူလောင်နေပြီဘူလောင်နေဘလို့နေလို့နေမှာမသိဘူး3နာရီခွဲ4နာရီမှထိုးရထွက်လို့မရအောင်အဲ့လိုမျိုးပေါ့နော်အဲ့ဒီနေပြင်စိ4နာရီထိုးကနေဒေါင်5မိနစ်လောက်အလိုဆိုတော့လည်းအထွက်ပြီးတော့အောက်ဆီဂျင်ကိုရှာပြီးရအောင်ပို့ရအောင်အဲ့လိုမျိုးဒီညဆိုလည်းမအိပ်ရနေဆိုလည်းနေနေညဖုန်းတွေတကြီးကြီးနားခါကျရင်နားထဲမှာလေဖုန်းစံတွေကြားရအောင်လေလူဆီယမ်းမရေဆီယမ်းမရေဆီယမ်းမဆီယမ်းမလည်းခေါ်ကြရလူနာရဲ့ဆီယမ်းမမဟုတ်ဘူးနော်ဆီယဝဲမဟုတ်ဘူးနော်ဆိုတာမဟုတ်ပါဘူးကျေးဇူးတင်လို့ပါတယ်ဆိုပီတိပီတိလေးတော့ဟိုအရသာတော့ရှိဟုတ်ဟာတွေ့ကြရတွေ့ကြတယ်ဒီနေ့ပတ်သက်ပြီးခက်ခါရလို့အကျံပေးချင်တာမျိုးရှိတယ်ဟုတ်ကိုမျိုးဆိုတာတော့လေကဘာကြီးကနေလေဘလို့ပဲပုံပေါ်လာပြီးတော့လေဘယ်ချိန်မှပြန်ထွက်လို့ထွက်ပါမယ်မသိရလေတကယ်ကတ်ဆိုပြီးပေါ့နော်တော်တော်ကြီးကိုဒုက္ခခံလို့လူတိုင်းဟိုဒါအကျံမကြီးကဒုက္ခပေးနေတဲ့ဟိုအရာအလုံးကရက်တန့်စီတဲ့အခါကျတော့စီးပွားရေးတွေရောလူမှုရေးတွေရောအရာအလုံးကိုစိတ်ထဲပိုင်းဆိုင်ရာတွေဒုက္ခပေးတဲ့သူဖြစ်တဲ့အတွက်လေထပ်တော့ကဒီတော်တော်ရွပြန်တိုက်ယူပါမှာပြန်တိုက်ယူပါမှာဆိုတော့ဒါကစိတ်ပေါ့နော်ကျွန်တော်ဘာမှမရှိရင်တော့စိတ်တစ်ခုနဲ့ပြန်တိုက်ယူပြပါလို့ဒီကိုဗစ်ကာလမှာဆိုရင်အဓိကဆေးရစိတ်ပဲပေါ့နော်စိတ်ထဲကြရင်အောက်ဆီဂျင်ကြရင်စိတ်ထဲဟိုတက်ရင်အောက်ဆီဂျင်တက်တယ်အဲ့လိုမျိုးအောက်ဆီဂျင်မရှူရတဲ့လူနာတော့မှအဲ့ဒီလူနာဆိုရင်90ရာနေဘာမှဒီတိုင်းမနေနေဆီယမ်းမရောက်ပြီဆိုထပ်မျက်နှာမြင်တာလည်း80 20လောက်အမြင်နဲ့လူမြင်တန်းတန်းတက်တယ်အဲ့လိုမျိုးပေါ့အဲ့ကြောင့်အဓိကစိတ်ထက်ကအရေးကြီးပါတယ်စိတ်ထက်လုံးဝမကြပါနဲ့ကိုဗစ်ဒီတကယ်တမ်းနီးမှန်လမ်းမှန်နဲ့ဈေးဝါမမှန်ကန်ကန်နဲ့ကုသမယ်ဆိုလို့ရှိရင်လူနာရဲ့စိတ်ပေါ့နော်လူနာရဲ့စိတ်လည်းဟိုစိတ်ထက်မကြဘူးဆိုလို့ရှိရင်ဒါတည်နိုင်တဲ့ယောဂမဟုတ်ပါဘူးအချိန်မီဖို့တော့လိုပါတယ်အဲ့တော့တကူဆိုခေါင်းမမာပါနဲ့ဆရာများသားတည်မဖြစ်ကြပါစေနဲ့အဓိကအဲ့တစ်ချက်ပါပဲအဲ့တော့မဖြစ်အောင်တော့အရင်ကာကွယ်ပါကုသခြင်းထက်ကာကွယ်ခြင်းကပိုပြီးထိရောက်ပါတယ်အကယ်လို့ဖြစ်လာခဲ့လို့ရှိရင်ဆိုတဲ့အရာမျိုးကိုကြိုးတွေးရပြီးတော့ကြိုတင်ပြီးတော့လေ့လာမှုတွေလုပ်ပေးပါကိုယ့်ပတ်ဝန်းကျင်မှာအဲ့လိုဖြစ်နေဖြစ်ဖြစ်နိုင်ခြေရှိတဲ့လူတွေတွေ့ပြီဆိုရဲဟိုကပေါ့နော် sharing လုပ်ပေးပါတွဲခေါ်ကြပါဟိုအရင်ကြီးမရှောင်ရှားကြပါနဲ့ပေါ့နော်ဒီယောဂမရအောင်လို့ရှောင်တာရှောင်နေမဲ့ဟိုစိတ်ကြပိုင်းဆိုင်ရာပြမမှုတွေဖုံးဆက်ပြီးတော့ဒီပြည့်သတင်းမေးတာနေအဲ့လိုလေးလုပ်ပေးကြပါလို့ပြောချင်ပါတယ်ဟုတ်လို့ချိန်လို့လုံးနေရလဲဆိုတော့အဓိကအစက်ကအစားနဲ့မပြတ်ဘူးလေနော်လူတိုင်းကမစားဘဲနဲ့နေနိုင်တာဆိုတော့မရှိဘူးလေနော်နောက်ချက်စားနေရဖြစ်လို့ပစံလိုတယ်လေဟိုဥပဝိုင်းမှာရက်တီဖို့ဆိုတာကဝင်ငွေတစ်ခုလိုအပ်ပါတယ်ပြီးတော့တမာအစည်းအဝါရှာစားခြင်းနဲ့လူမျိုးလည်းဖြစ်တဲ့အတွက်ကြောင့်ပိုပြီးပြင်ပန်းနေပိုပြီးတော့လည်းနေတူပါပေါ့နော်ဒီလိုခက်ချင်းနေမကောင်းတဲ့ကျမရေးရအစားမကောင်းတဲ့အချိန်မျိုးမှာလုံးလို့ရတဲ့စီးပွားရေးဆိုတာဒါရှာတယ်အဲ့တော့ငါဒီဘာလေးလုံနိုင်မလဲငါအခုငါချိန်ကလက်ကလေးနဲ့ပေါ့နော်ငါဘလို့လေးဝင်ငွေလေးရအောင်ရှာနိုင်မလဲအဲ့လိုမျိုးကြီးအမြဲစဉ်းစားပြီးတခုပြီးတခုလှုပ်ဖြစ်တာပါဟိုဟာအမှုပညာကြီးပဲလှုပ်ရမယ်ဆိုရင်အဲ့ဒီစိတ်မျိုးကလေဘလို့လို့ထားလို့ရမလဲလေနော်ကိုကဟိုမင်းသမီးကမင်းသမီးကိုဝါဝါသနာပါလို့လှုပ်တာတပိုင်းကိုဒီလဲဒီမှာအားလုံးနဲ့တန်းတူခံနေရတဲ့ပြည်သူပဲလေပြည်သူပဲဖြစ်တဲ့အတွက်ခက်ခဲနေရခြင်းအတူတူပါပဲအဲ့တော့အရင်အဆင်ပြေနေရစီးပွားရေးလုပ်နေရအာဟိုဒါအရင်အဆင်ပြေနေရဆိုပြီးတော့တွက်လို့မရပါဘူးစီးပွားရေးလှုပ်တာလုပ်နေရတာအဆင်မပြေတာကြီးလည်းရှိရဲလှုပ်တာလုပ်နေရလှုပ်ရင်းနဲ့ရှုံးနေရကြီးလည်းရှိရဲလှုပ်တာလုပ်နေရလှုပ်ရင်းနဲ့အရင်လောက်ပဲရတာလည်းရှိရဲဒါပေမဲ့လုံနေတယ်ငါလုံနေတယ်ဆိုတော့ကိုယ့်ကိုယ်ကိုယုံကြည်မှုကြာမှာပေါ့ပေါ့နော်ဒီချိန်မှာအဆင်မပြေဘူးငါအဲ့လိုလုံနိုင်ဘူးလုံလည်းမလုံပါဘူးအဲ့လိုမျိုးပေါ့နော်အဲ့ဟာတွေလည်းကြာရင်စိတ်ကကိုယ်ကိုပြန်တက်သွားလိမ့်မယ်ပုံမှန်နေတိုင်းအလုံးလုံနေကြလို့ဆိုတော့အလုံးမလုံရရင်ကိုလူကနေမကောင်းလုံလို့မရရင်အလုံးမရရင်ကို depression တွေဖြစ်တယ်ပြီးရင်ကိုယ်အလုံးရှိနေမှထက်စိတ်နေမှကိုယ်အလုံးရှိနေမှတခြားလူတွေအလုံးအဆင်မပြေဘူးလူကဘယ်သူကလည်းအဆင်မပြေဘူးသူများလည်းအဆင်မပြေဘူးဟိုကလည်းအဆင်မပြေဒီကလည်းအဆင်မပြေအဆင်ပြေဘူးဒါပေမဲ့ငါလုံနေတာလေးတခုရှိနေတယ်ဆိုငါလုံလိုက်မယ်အဆင်ပြေတဲ့သူတွေကအခုနေနိုင်တယ်အဲ့စိတ်လေးနဲ့ပေါ့နော်အော်ဘယ်လိုဆိုကိုမိဘတွေရှိရဲတဝန်းကျင်ရှိရဲတိုင်းဝမ်းရှိရဲတစ်တပင်ကောင်မှတ်တောင်းနာရဆိုရတဲ့အုံးသူများလည်းလုံးမလုံဘူးလူချင်းကလည်းလုံးမလုံဘူးနားလိုက်ပါအောင်မယ်အကုန်လုံးကဒီမှာအလုံးမလုံဘူးအကုန်လုံးတူတူဖြစ်နေကြတာပဲလေးဆိုပြီးတော့နားရှင်နားနေလို့ရတဲ့အခြေအနေထဲမှာလည်းမပါဘူးမိဘခလာဟိုးဘဝစဉ်စားချမ်းသာလာတဲ့ထိုင်စားလို့ရတဲ့အခြေအနေထဲမှာလည်းမရှိဘူးဥပညာအလုပ်တွေလုပ်ပြီးတော့ဝင်ငွေတွေအရင်ကောင်းခဲ့တဲ့သူလည်းမဟုတ်ဘူး
အဲ့တော့ကိုလုံးမှာပူစားမှာတနေ့လုံးမှာတနေ့စားမယ်ဆိုရဲတဲ့မှာပါတယ်။ဩသူတို့ကအဲ့လောက်ပြောနေငါတို့ညီးဖို့လည်းထားပါအောင်ငါတို့ပြောဖို့လည်းထားပါအောင်ဆိုရဲ comment တွေလည်းလာမှာလည်းသိပါတယ်။မသူ့အိုးနဲ့သူ့ဆန်အကုန်လုံးကတော့ဒုက္ခရောက်နေကြတာကြီးပါပဲလို့ဟိုပေါ်ရင်ကြည့်ရင်တော့အကုန်လုံးကတော့အဆင်ပြေနေကြပြီပဲပေါ့နော်။ဘူတိုင်းကတော့ဒီမှာရုပ်ဒုက္ခရှိတယ်စိတ်ဒုက္ခရှိတယ်ဒုက္ခမျိုးစုံကြုံနေတာအလုပ်လုပ်မရအောင်ထပ်ဝင်မှုကိုနေတဲ့သူတွေရှိတယ်ဝန်ထမ်းတွေရှိတယ်ကိုထပ်ပတ်နေရတဲ့သူတွေရှိတယ်မိဘတွေရှိမိသားစုတွေရှိတယ်ပေါ့နော်။ပြီးတော့ကိုမှာကိုအဆင်ပြေနေမှာကူညီချင်တယ်ဆိုတဲ့အရာတိုင်းကူညီချင်တယ်ဆိုတဲ့လမ်းကြောင်းတိုင်းကိုကူညီနိုင်ပါလေအဲ့တော့တက်နိုင်တဲ့သူတွေကတော့တမားဇီဝမှန်ရင်ဒီချိန်မှာထက်ကဟိုနေရာကိုတင်တယ်ဇီဝကြီးလောက်တဲ့သူတွေလှုပ်လှုပ်နေတဲ့သူတွေကိုအပြစ်တင်ကြရနော်လို့ဆဲကြဘာလို့ဆဲမှလဲလို့တမားဒီချိန်မှာအလုပ်လုပ်လို့ရတဲ့ဇီဝကြီးကရှားတယ်ဇီဝဖြစ်တဲ့ဇီဝကြီးကရှားတယ်ကိုဘာလုံနိုင်လုံနိုင်တာလေးနဲ့ကန့်ရတော့ရှားတော့လို့တော့လှုပ်ပေါ့နော်ရှားတော့လို့တော့လှုပ်ပေါ့နော်တမားဇီဝဖြစ်နေပြီလက်ပြအတန်နေကိုလှုပ်ရက်ဒီမှန်ကန်နေတယ်ဘု து မှမထိခိုက်ဘု து မှမစော်ကားဘူးလက်ပြတန်တဲ့အလုပ်ဖြစ်ပြီဆိုရင်လှုပ်ပါလို့အလုပ်များလှုပ်ပတ်စံများရှာကူညီရမယ်ထောက်ပံ့ရမယ်လေအဲ့တော့အဲ့ကြမှာထောက်ပံ့ဆရာရှိမှာပေါ့လို့အလုပ်ရတယ်လို့ပြစ်မတင်ကြပါနဲ့လို့ထားပြောစမ်းခဏနေကြကာလာကြီးမှာနိုင်ငံရေးကတော့ဟိုဘောနော်စီးပွားရေးရောပြည်ထောင်ကောစမိုင်းအကြောင်းဘောနော်သုံးလုံးခက်ခဲဖြစ်နေမှာဖက်နေနေတာဘယ်လိုမျိုးခက်ခဲနေကြလဲပြောရတယ်ဒါစီးပွားရေးလုပ်နေတုံးကတော့အခက်ခဲရတော့အဆုံးပဲခုနလိုစိတ်ပိုင်းဆိုင်ရာအခက်ခဲရုပ်ပိုင်းဆိုင်ရာအခက်ခဲအကုန်လုံးပေါ့နော်လူမှုရေးစီးပွားရေးအခြေရေးအကုန်အရေးရာအကုန်လုံးကလေဒီနေ့ကျတော့ပြောင်းလဲမှုတွေတအားများတယ်ပြောင်းလဲမှုတအားကြီးတယ်ဒုက္ခတွေရဲ့များဒုက္ခပင်လေကြီးကိုလူတိုင်းကကူးနေကြတာကွာပင်လေကြီးဖြစ်တဲ့အတွက်ကြောင့်မလို့ကိုလည်းဒီဘက်မှာကူးနေလူတွေကလေကိုကူးညာပဲကိုသိရကိုမနစ်အောင်ကိုကူးနေရတော့ကိုမြင်တယ်ကိုဖေးမှလည်းပင်လေကြီးကမှကူးနေသူတွေအများကြီးရှိပါတယ်အဲ့ကိုကူးနေရတာအယူပဲငါကူးနေမှာကူးနေငါပဲကူးနေရတယ်လို့တော့မထင်ကြပါနဲ့လို့အကုန်လုံးကူးနေတာဖြစ်တဲ့တော့စူးစမ်းပြီးတော့ရုံးကန်ပြီးတော့ကူးကြပါရသလားပေါ့နော်တယောက်ရှင်ရှင်နှစ်ယောက်ရှင်ရှင်တော့ကူးရမှာပဲဟုတ်တယ်မလားရေကူးကိုကကျွမ်းတယ်ဆိုရင်တော့ဘေးလိုပါကိုကဆွဲပြီးကူးပေါ့တယ်မလားအဲ့ဒါတော့ကိုကျွမ်းကျင်မှုပေါ့ပဲမူတည်ပါခိုင်းရတယ်ကိုဆွဲခဲ့နေတာချက်ချောက်ကမ်းလဲသွားတာလည်းကြော်ရတာဘူးမျိုးမျိုးချိတ်ချိတ်ပြီးတော့ပြောင်းလဲသွားတာလို့လားကျုံနောက်တော့အခက်ခဲဟိုမှလေကောင်းလို့ဒီတိုင်းမှာအခက်ခဲမှာတကယ်ချင်းကြီးရဲ့ကိုခင်ရတဲ့ရင်းနှီးရတဲ့လူတွေတက်စာဖောက်တာတွေလည်းခံရတယ်။ဟိုအဆင်မပြေလို့အလုပ်တွေလုပ်နေကြပါရဲ့ဆိုမှဖြန့်ကြသွားတာတွေဘလို့ဘလို့ပြောမလဲဒီချိန်မှာရအခက်ခဲနေရပါရဲ့အဲ့တော့ရောင်းဝယ်လုပ်ကြတယ်စီးပွားရေးလုပ်ကြတယ်အဲ့ချိန်မှာကြောက်ကြောက်အမျက်ကြီးစားသွားတာမျိုးလို့ရမယ်ပြောပြီးမရဘူးပြောသွားတာမျိုးလို့ငွေတွေယူသွားပြီးပြန်မပေးတာမျိုးလို့အများကြီးပဲဒီကတ္တနာရဲ့ပတ်သက်ပြီးထက်လေစိတ်ထဲမှာအဆင်မပြေတာရှိတယ်အင်းဒီတယောက်ကိုစင်မပြရရှိရပရိုလေးကိုသဘောမချလို့ငါလိုမိပြကိုတက်ပြီးမှပြောဦးမယ်လို့အဲ့လောက်ထီအောင်တွေးတာနောက်ထီတွေးပြီးတော့ရေးရဆက်ဆက်ထပ်ပေါ်မှာလေဘဝတစ်ခုလုံးပြတ်သွားလာအောင်ထီပတ်စံကြီးအများကြီးဆုံးရှုံးသွားအောင်လို့လုပ်သွားရသူရှိရတကယ်ချင်းအရင်ကြီးလေးရပဲအာတော်တော်စိတ်မကောင်းဘူးပေါ့နော်သူကတော့အစဉ်ပြေးသားရနေတယ်ထင်ပါတယ်ဘာလို့လဲတကယ်ချင်းဆိုတော့ကိုယ်တော့ပြောသားနဲ့ကြည့်နေတော့အဲ့ခါကျတော့ဘယ်လိုမျိုးစိတ်ကတော့ပို့ပေါ်ထားလိုက်ဆိုင်တူရဲ့ဆိုင်တူမယ်လေကျတော့ကအမှတ်တော်မရှိတတ်တဲ့သူတွေမှပါတယ်ကိုကလည်းလေအမြဲတမ်းလေတင်ရဆိုယုံနေလက်ယုံနေကိုဘက်ကပေးဆိုရင်ပေးချင်တယ်အဲ့လိုကိုကပြန်ရစရာရှိရတာမရတာပေးဆိုလေအဲထွန်းထွန်းရဲ့ဟိုဒီဟာ404ဆိုရဲကွာကိုကအေးအေးယူယူဆိုတာပေးပြီးသွားတယ်ဒါအဲ့ဒါတမဲ့လေငါအရန်ခက်ခဲနေရငါအခါငါပြန်တောင်းရင်ကောင်းမလားဒါလေးငါကိုပြန်အချိန်မှငါကိုပြန်ပေးရင်ကောင်းမယ်ကိုတွေးရတော့ဒါပေမဲ့တော်တော်ခက်ခဲတဲ့အထိကိုအောင့်ထားလိုက်သေးရဲ့ဩသူလည်းအစင်ပြေလို့ယူတာပါပုံစံမျိုးပေါ့ဒီကိုလုံးဝမရတော့ဘူးမရတည်နိုင်တော့ဘူးအချိန်မှာငါလေးဟိုငါပတ်စံလေးအဆင်ပြေပြန်ပေးပါတော့ငါဘလူတိခက်ခဲနေလို့ပါဆိုတော့ကိုကချီးရတဲ့လူတယောက်နေနဲ့အဲ့လိုပြန်တောင်းတာကမရဘူးအဲ့လိုမျိုးခုချီးမရသေးရရှိတယ်လို့အဲ့လိုတမင်ကြီးစီးပွားရေးလုပ်ရင်လည်းဖြန့်ကြသွားပြီးတော့ဒုက္ခရအောင်လုပ်သွားတာလည်းရှိတယ်အဲ့ဟာကြောင့်ပြန်ပြောရင်လည်းရှိတယ်အကိစ္စကတသက်ရှင်းမှာတသက်ရှင်းမှာစိတ်ထဲမှာလည်းဩငါထပ်ပြီးတော့လုပ်ပြီးလုပ်ရအောင်မယ်ပေါ့နော်ဒီဟာကိုဒီ pressure ကြီးဒီစက်အကြီးကိုခေါင်းထဲထည့်လိုက်လို့ရှိရင်ကတနာရီရှုပ်ပါလေလေတခြားနေရာမှာအချိန်ပုတ်တယ်ဆိုပြီးတော့ခဏဆိတ်လျှော့ထားလိုက်တာနိုင်ငံရေးလည်းမကောင်းတခြားလူတွေလည်းအကုန်လုံးစိတ်ညစ်နေကြတာပေါ့နော်တက်ပြီးတော့ရန်ရှာလို့လည်းစင်မပြေပါဘူးလို့ဆိုစိတ်လျှော့တာအမှန်တော့တော်တော်ဆိုးဆိုးပါတော်ဆိုးဆိုးကိုလေဟိုနိုင်ငံချင်းချင်းကိုရုံမှသွားတယ်လို့ပြောလို့ရတော့ဆိုတယ်တရက်တော့ဒီတိုင်းတော့မနေဘူးထပ်ပြောမှာအဲ့သူ့ရောဒီရက်တွေဆိုဘယ်လိုပြောချင်တာလဲရှိနေတယ်သူ့ရောဘယ်လိုပြောချင်တာလဲအဲလိပ်ပြတတ်လားလို့လိပ်ပြတန်လာလို့ပေါ့နော်လိပ်ပြတန်လာလို့မြေချင်တယ်ပြီးရင်အောင်မြင်နေလားအဆင်ပြေနေလားပျော်နေလားလို့ငါပတ်စံနေလေလို့ပျော်နေလားလို့ပျော်တောင်းပေါ်လို့ကန့်ဆိုတာတော့တပတ်လည်လာအောင်ပါပါလေငါမလုပ်ရင်တော့တော့သူဖြစ်လာမှာပဲလေလို့ပြောငါလည်းလှုပ်ရှင်စိတ်ပေါ့ရလှုပ်မှာပါလို့ကန်တရားအလုပ်တာနဲ့ငါလှုပ်တာနဲ့ဘယ်ဟာပိုနာမလဲဆိုတာတော့စောင့်ချစ်ပေါ်လို့လိပ်ပြတော့ကလေးရတယ်
မဟုတ်ပါဘူးညလည်းပဲအပြင်းတငယ်ချင်းအရင်ကဘလောက်ကြီးနေနေကြတာလဲဒီကနေ့တစ်ခါကျလို့ရှိရင်ဒီကာလတွေမှာစိတ်ညစ်ရာတွေအခြေရဲ့ဖြစ်ဖြစ်ပေါ့နော်လူရဲ့ဖြစ်ဖြစ်တခုဆိုညမိုးလင်း3-4နာရီလောက်ဒီဖုန်းပြောပြီးတော့လေစကားတွေပြောပြီးအားရပေးဟီဟာတွေပြောအဲ့လိုမျိုးပေါ့နော်ရင်ခွင်စိတ်ပေါ်သွားတာအဲ့လိုစကားတွေဖုန်းတွေအကြာကြီးပြောတော့တယ်ဆိုခင်တယ်ကဘူးနဲ့မှာအဲ့လိုမျိုးလေးလူပညာတော့ကားရဲမှာဆိုလေဒါအခုဟိုလူပညာတော့ကလိုက်လဲကြည်ကြမှာပါပွင့်နေဘာခဏထက်လူတိုင်းနဲ့ခင်နေရင်းနေတယ်ဒါပေမဲ့တွဲသောတွဲလာထက်ဘာတွေသွားကလပ်တွေသွားအဲ့လိုမျိုးမရှိတော့လေအဲ့လိုမျိုးသွားပေါ်လာပေါ်တငယ်ချင်းထက်မှာအရင်ရင်းနေရတယ်လို့မရှိဘူးအခုံးဖက်ပေါင်းပြီးတော့ဟဲ့ငါတို့တွေ့ကြမယ်ပါအဲ့လိုမျိုးပြောရတော့တငယ်ချင်းမရှိဘူးဒါအလူပညာအလုပ်လုပ်ပြပွဲမှာတွေ့ရင်ကြုံနေစုံနေခေါ်ရဲအားလုံးနဲ့ခင်နေအဲ့မဲ့ပြီးသွားပြီးအိမ်ပြန်ရောက်ပြီဆိုတော့ကိုယ်အလုပ်နဲ့ကိုယ်ရင်းနေကိုဘာမှအဲ့လိုမျိုးလိုင်းပေါ်မှာစကားပြောရလို့ဒီလိုသွားလာတော့တွဲထက်နဲ့မောင်လည်းမြင်ပါတော့တွဲမြင်တဲ့လူပညာရှင်ကမရှိဘူးရှာတယ်အဲ့လိုမျိုးတော့မရှိဘူးအဲ့အပြင်တကယ်ချင်းထဲမှာမှအဲ့လက်တလုံးဆိုတော်တော်လေးတွဲဖြစ်တယ်တော်လေးတွဲဖြစ်ပြီးတော့တခုဆိုရင်စကားပြောဖြစ်တယ်ဒီခါကျအိမ်မှာလည်းလာနေလာအိတ်တယ်အဲ့လိုမျိုးဒီရင်းနေရတော့သူ့အချိုးကိုလှုပ်ရှားရှာကိုလှုပ်ပြီးကိုတက်နိုင်တဲ့ဘက်ကပေါ့နော်အဲသူသူစေးရောက်နေပါညာလို့ကိုဝိုင်းရောက်ပြီးအဲ့လိုမျိုးပေါ့ကိုသူ့ကဆိုကြောင်ညာကိုစီရဲ့လက်ကားတွေတင်ပြီးတယ်အဲ့လိုတွေလှုပ်ပြီးတယ်ဒါပေမဲ့ကိုလည်းကြောင်ရက်ဆက်လိုက်တာလို့ဆိုပြီးတော်တော်ပေါ့နော်တော်တော်စိတ်မကောင်းပါဘူးไอ้ตุ้มแม่ตุ้มแม่เออบายยอไอ้หนูป้องขึ้นเนี่ยได้มาว่าโกยไอ้เฉยตรงนี้อ่ะดูลูกว่าคราวนี้จ้ะเนาะดูดูขึ้นโพด้วยมีไรจောက်กันไม่ชินอ่ะไม่รู้ตะดิรอทามาป่ะเนาะถ้าดีกาละเนี่ยมาเว้ยสู้คักแค้นนี่แหละจ๋าเด้โหอ่ะกูมาสู้เอ500 500 1000สู้1000อ่ะป่ะเนาะเตช่าโหประสันชาเนี่ยอ่ะเลยเนาะเดลิเวอรี่ก็ป่วย500 500 1000 500อะล่ะอาสากูกัดพี่แล้วประสันสู้ๆๆๆเนี่ยไอ้หนูชาเนี่ยจ๋ามาตั้งหัว10แน่ฉีบียาแน่ฉีบีสู้เลยไอ้ยาดิโหดูเดียวกูကိုကြီးပေးဖို့ဆိုရဲအရာတော်တော်ကြီးကိုစဉ်းစားရတာခက်ခဲရကို့အမျိုးချင်းချင်းအောင်ကို့ကိုပေးတာမရှိဘူးကို့မိဘတော့ကို့အလောက်ရာနဲ့ချီပြီးလည်းမကတော့ဘူးဒါပေမဲ့တကယ်ချင်းတွေလိုအပ်လာတဲ့အချိန်မှာဒုက္ခရောက်နေပါတယ်သူမိဘတွေနေမကောင်းဖြစ်နေပါတယ်ဆိုတဲ့အချိန်မှာရောယူသွားဆိုတဲ့အရာမျိုးကို့ကသူများစီကပါအာမဘန်းတွေခံပြီးတခါကျရင်တင်းနေရာနဲ့ချီပြီးတော့ကို့ညီပေးလိုက်တယ်ပြီးရင်ကို့ပါမျက်နှာတွေနာမျက်နှာတွေပြတ်အခုချိန်ဒီအချက်တွေကိုယ်ရဲ့အဲ့လိုမျိုးလေစိတ်ထဲမှာနည်းနည်းတော့ကို့ကိုပြန်သတိပြအောင်အလောက်ထိသဘောမကောင်းနဲ့အလောက်ဒီအမတွေမခံနဲ့အလောက်ဒီလူတယောက်ကိုမယုံနဲ့ပေါ့နော်။ဘာကြောင့်လဲကိုကစိတ်ပုတ်တန်တန်တက်ရမှာငါစိတ်ပုတ်တန်တန်တက်ရလဲပေါ့နော်။အဲ့လိုသူများလေလာတခုကိုတော့ရင်းဖို့ဆိုရဟာအရင်အားလဲနိုင်ရှက်လဲရှက်တယ်။ဟိုသူ့နေရာမှာငါသာဆိုရင်လေးဆိုရဲစိတ်မျိုးနဲ့ပေါ့နော်။ဟိုငါတကယ်လူမှလည်းငါဒီလိုပြောဖြစ်မှာပဲ။သူတကယ်လူမျိုးနေမှာပါပေါ့။ငါမိဘသာဆိုရင်ဆိုတာလေလေအများကြီးပါသွားတာလည်းမဟုတ်ဘူး။ငါမိဘသာဆိုရင်ဆိုတာနဲ့သူတို့မိဘတခုဖြစ်တယ်။အာအရင်ကဆိုရဲတောက်ကဆေးရမယ်သူ့ဖေရဆိုပြီးတော့ပေးလိုက်တဲ့ကောင်မလေးတယောက်ဆေးသိမ်းဆိုတော့သူတခြားလူတွေဆီကပတ်စံနေပေါင်းပြီးအကုန်လိမ်ပြီးတော့ထွက်ပြေးသွားတာအဲဆိုတော့ကိုယ်ဆေးလေးနဲ့ပါသွားပြီပေါ့နော်မှန်းလိုက်ပါအဲ့လိုပဲကိုယ်ပေးတဲ့ရတော့အဆုံးလို့တော့ပန်းအောင်ငါမိဘသာဆိုရင်ဆိုရဲစိတ်နဲ့နောက်တစ်ခုခုဆိုအမြဲဆူတောင်းပါတယ်သူများမိဘတွေသူများပြဿနာတွေခက်ခဲတွေဖြေရှင်းပေးလိုက်တဲ့အတွက်သူ့ဆီကပြန်မရခဲ့ဘူးဆိုရင်တော့ငါမိဘအလှည့်ကြရင်ပြန်ပြီးတော့အဆင်ပြေပါစေဆိုတာတော့မဟုတ်ဘူးနည်းဆက်ဆူတောင်းလောပါကြီးရဲ့မမီးပါလေစိတ်ကုစရာတော့မလိုပဲနဲ့ကျမ်းမာပါစေကိုဆုတောင်းတယ်အမြဲတမ်းကုစရာဥမလိုခင်နဲ့ကုစရာလိုရဆိုရင်ဒါအရင်ဝေဒနာခံစားအောင်မယ်လို့မိပါပြီးမှပြောက်တာလေစိတ်ကုစရာတော့မလိုပါစေနဲ့အခုကိုဗစ်ကာလမှာဆိုတော့သူများမိပါတွေအသက်ရှင်အောင်လိုက်ကူညီပေးတယ်နှိမ့်နယ်ချီစာသေးဆုံးအကုန်လုံးလိုက်ပြီးတော့လုပ်ပေးရဲ့အဲငါမိပါကိုဗစ်မဖြစ်အောင်ဟိုဖြစ်တဲ့ခါကျရင်အသက်ရှင်ဖို့မဟုတ်ကိုဗစ်ကိုလုံးဝမဖြစ်နဲ့စိတ်ကုစရာတော့မလိုပါစေနဲ့အဲ့လိုမျိုးဆုတောင်းတာတစ္ဆာဆိုရတဲ့အထက်အခုအဲ့လိုမျိုးလေးအဲ့ဒါပဲပြန်ပြောနေတယ်ကျွန်တော်မပြောလိမ့်ဘူးအဲ့တော့ဆက်သွားပါတော့နော်ဒါဒီဘက်ကလုံးတယ်နော်ဒါအရင်ကလုံးလို့ပြောနေကြတော့ဒါဒီမက်ချ်အားဖြင့်ဘုရားဘယ်လိုကြီးရမလဲဆိုတာပဲအဲ့ဒီမှာအော်လောက်လုံးတယ်ဒီလောက်ကြီးစားနေရတယ်ဒီမက်ချ်တွေဒီမက်ချ်လားဒီမှာဆောင်လူရန်တော့အမြင့်ဆုံးလေးအကောင်းဆုံးဆိုတာဖြစ်ချင်တာပဲပေါ့နော်စီးပွားရေးသမားရေးဆိုလို့ရှိရင်လည်းအိမ်နေတိုင်းရောတက်ရှူနေတိုင်းရောသူကသူလုပ်ငန်းတွေလည်းပတ်ပြီးငွေဝင်နေရမျိုးတော့လိုချင်တာပေါ့နော်ဒါပေမဲ့ဒါကတော့ကိုယ်စူးစမ်းမှုနဲ့ရောကံနဲ့ရောစမ်းနေရောချိန်နေချိန်ခါနဲ့ရောအကုန်လုံးကဆိုင်သေးရဲ့လေအဲ့တော့ဟိုအဲ့ဒါလေးကိုကံကိုယုံပြီးစုပုံနေလို့ကလည်းမရဘူးလေကံကတော့သူဖြစ်ရဖြစ်လာမယ်ကိုကတော့စူးစမ်းနေရမှာဆိုတော့ထပ်ကတော့တနည်းတစ်ပုံတော့မျိုးစုံပဲဈေးသက်ကြီးစံဒီဖြစ်လိုက်ဟိုကဖြစ်လိုက်တစ်ချိန်လုံးတကယ်ရုပ်ရှင်ကာရိုက်တာထပ်တောင်ဆုံးသေးရဲ့ထက်ရဲ့အပြင်ကာရိုက်တာလေရုပ်ရှင်ကာရိုက်တာတက်ဆုံးတယ်မျိုးစုံပဲထပ်လုပ်ပါအဲ့တော့ထက်တော့ကတော့အရင်ဟိုလိုဒီလိုဟိုဆက်ဆက်ဒီဆက်ဆက်ပေါ့နော်မကောင်းပြောချင်တဲ့လူတွေရှိမှာပေါ့နော်ဘယ်အမှအတီးကြမလို့ဘူးပြောခိတ်ကလာဘယ်အမှအတီးကြလို့လို့ရတယ်ခင်လည်းမဟုတ်သေးတော့စမ်းသက်ပြီးတော့လုံးမျိုးစုံလုံးနေရတာပဲကိုရှိတဲ့အရေးစင်းလေးနဲ့ပေါ့အဲ့တော့ဟိုဖြစ်ချင်တာတော့အများကြီးဖြစ်ချင်ပါတယ်ပြီးတော့ကိုအဆင်ပြေနေမှာခုနကဒီလိုထက်ကပေးတော့လက်တစုံဖြစ်ချင်တယ်အမြင်မိဘနဲ့ဦးမိသားစုမှာဆိုလေကိုကပေးတော့လက်ဖြစ်ခြင်းနဲ့တစိမ့်နေရစာကိုကပေးတော့လက်ပဲဖြစ်ခြင်းနဲ့တနေ့ဆုံးပြန်ယူရင်တော့မှကိုကချီရတယ်လို့ပဲယူရတာဆိုတော့ပေးတော့လက်ဆုံးလည်းအမြဲဖြစ်ခြင်းနဲ့အတွက်ကိုစူးစမ်းရမယ်ကိုအချင်းချင်းနဲ့အမြရွေးရှားနေရမယ်အမြင့်ကိုရွေးရှားနေဖို့ကိုအမြဲစူးစမ်းနေရအဲ့ဒါမှတပင်းဖြစ်တဲ့ခါကျရင်ငှက်တွေအများကြီးနားနေမှာပေါ့ဖြစ်နေရပါတော့ပြောလို့
ลาวาดาโรไทยเยที่อะคูเลชิลงนี้ปะเนาะโรงงานนี้เสร็จแล้วลิมูโมบายโฟนใส่ไปပါရှင်ဟုတ်ဒီဆိုင်မှာဆိုလို့ရှင်အခုဆိုတက်တို့ဒီပြောမယ် brand new phone နေပေါ့เนาะပါကင်လုံးနေအပြင်ကိုစကန်ဖုန်းနေလဲရပါတယ်စကန်ဟောဘရန်ယူဘောပေါ့เนาะနှစ်မျိုးလုံးဝယ်လို့ရပါတယ်ရှင်အဲ့ဒီကိုလက်ရှိသုံးနေတဲ့ဖုန်းကိုကိုမကြိုက်တော့ဘူးဒါမှမဟုတ်နောက်တစ်လုံးအသက်လဲခြင်းနေဆိုလို့ရှင်လဲပြန်လာရောင်းလာပဲဖြစ်ဖြစ်ဒါမှမဟုတ်အရောင်းကိုပြန်ဝယ်အလဲထပ်ပေါ့เนาะအဲ့လိုမျိုးလုပ်ခြင်းနေဆိုလဲထပ်တို့လက်ခံပေးပါတယ် ပြီးတော့ဒီဖုန်းအမျိုးမျိုးပေါ့เนาะiOS ကိုAndroidကိုမျိုးစုံရပါတယ်ပြီးတော့အိုက်ပတ်ဒီအက်ပေါ့ဒီအကုန်လုံးပေါ့เนาะအက်ဆက်ဆရီတွေရတော့ဒီဟိုပါပေါ့အက်ဆက်ဆရီတွေကာဗာတွေတော့မရသေးပါဘူးနောက်ပိုင်းတော့ဆက်ပြီးတော့လုပ်ဖို့တော့ရှိပါရဲ့ရှင့်အဲ့တော့စကန်နေဘရန်ယူတွေပြီးရင်ဖုန်းအယောင်းဝယ်အလဲထက်တွေလုပ်ချင်တယ်ဆိုလို့ရှင်ထပ်လို့မျိုးမျိုးပိုင်းကိုကြွားခဲ့ပါလို့ပြီးတ
ဖုန်းလေးကိုပဲဒါတန်ရုပ်စင်တွေတွေ့ပြီးတော့အဲပြတ်တဲ့အရာလေးတွေပြင်ချင်နေဆိုလို့ရှိရင်လည်း service အမျိုးမျိုးလုပ်ပေးပါတယ်ဖုန်းမှန်လေးတာဘက်ထရီလေးတာ LCD ထိတာအမျိုးစုံပေါ့နော်ဖုန်းနဲ့ပတ်သက်တဲ့ service အမျိုးမျိုးဖုန်းတွေမကောင်းတာတွေအကုန်လုံးကိုပြန်ပြီးစေကူပေးပါတယ်လို့အဲ့ဒီ service တွေအကုန်လုံးကိုလည်းပေါ့နော်ဟိုကြာချိန်အားဖြင့်ဒါအမြန်ဆုံးနိုင်ဝက်ကလည်းတနင်္လာကြာပေါ့နော်အရင်ဆိုးရွားတဲ့ error မျိုးမဟုတ်ဘူးဆိုလို့ရှိရင်နိုင်ဝက်တနင်္လာကြာအမြန်ဆုံးပြင်ပေးပါတယ်မို့ဒီကာလမှုလို့ဒီတချို့အပြင်မထွက်ချင်းကြဘူးစေုံနေနေကြတဲ့သူတွေအတွက်ဆိုလို့ရှိရင်လည်းအိမ်နိုင်ရန်ရောက်လာပြီးတော့ပြင်ပေးတဲ့ဝန်ဆောင်မှုလည်းရှိပါတယ်ရှင်ပါ
အဲ့လိုဒီရွေမိုးမှုပိုင်းကကြတော့လေတချို့ကတော့တည်ပြီးသားဖြစ်မှာပါထက်တောင်မှဒီရာစပြီးတော့ဗောနော်ဒီမှာဝင်ပြီး management လုပ်ပြီးဖြစ်တာတစ်လလောက်ပဲရှိသေးရေဗောနော်ရွေမိုးမှုပိုင်းကကြတော့လဲတန်းမှာဆိုလို့ရှိရင်လဲတန်းဖုန်းတန်းကြီးရဲ့မှာဆိုလို့ရှိရင်သူက9နှစ်လောက်ရှိပြီနေလီကုန်းကဒီမင်းကုန်းလမ်းဆောင်ကဆိုင်ဆိုလို့ရှိရင်တော့တစ်နှစ်ရှိပြီဗောနော်ဒါကတော့အခုမှဝင်ပြီးတော့လေ့လာပြီးတော့လုပ်ပေးနေရင်ရှင့်ဟုတ်ဖုန်းလေးကြည့်မှာပါလေးပြောပေးရအောင်အဲစပြီးတော့စိတ်ဝင်စားဆိုတော့ခုနပြောသလိုဒီခက်ကာလာကြီးကမျိုးစုံပေါ့နော်ဘာတွေအလုပ်ဖြစ်မလဲဘာစီးပွားရေးလုပ်ရင်ကောင်းမလဲတွေးနေနေနဲ့အာကိုလင်မိုးနဲ့တွေးရခါကြတော့ तू ကဖုန်းလုပ်တယ်အဲဖုန်းမှာဆိုတော့ तू ကဝါသနာရှင်ပါရမီရှင်ဆိုတော့ तू ကအလုပ်လုပ်ဖို့ပဲ तू ကဦးစားပေးရပေါ့နော် management ဘိုင်းနေနဲ့ဒီပြင်ဆင်မှုဘိုင်းနေပိုင်းမှာအားနည်းနေရတွေးသေးရအချိန်ကြတော့ဒါဒီဘိုင်းမျိုးဝင်ပြီးကူညီမယ်ဝင်လုပ်မယ်ဒီထက်ပို့ပြီးတော့ဆိုင်ကိုဟိုတိုးချဲ့မယ်အပြင်ဆင်မှုပိုင်းတွေရော service ပိုင်းတွေရောပေါ့နော်လိုအပ်တဲ့ error တွေအကုန်လုံးပေါ့နော်ဒီလုပ်ငန်းနဲ့ပတ်သက်ပြီးတော့လည်း error ရှိနေသေးတာအများကြီးတွေ့ရတယ်အဲ့တော့ကျွမ်းကျင်မှုပိုင်းရှိနေပြီးတော့ management ပိုင်းအားနည်းနေတယ်ဆိုတော့ချက်ကဝင်ပြီးတော့ကူညီပြီးလုပ်ပေးဖြစ်သွားတာပါရှင့်အဲဖုန်းဆိုတာကတော့ဒါလူတိုင်းနဲ့ပေါ့နော်အခုခင်ဗျာလေးဖုန်းအားကုန်နေတာဖုန်းမရှိရင်မပြောနဲ့ဖုန်းလက်ထဲရှိနေတဲ့ဖုန်းအားကုန်သွားရင်တော့ဘွားကြီးကနေဝင်တယ်လို့ပဲဘာမှလောကကြီးနဲ့အဆက်အသွယ်ပြတ်နေတဲ့ခေတ်ဆိုတော့ဖုန်းကမရှိမဖြစ်လူတိုင်းလက်ထဲမှာရှိနေတဲ့အရာဆိုတော့ဖုန်းနဲ့ပတ်သက်ပြီးတော့အာငါဒီကာလမှာဟိုစီးပွားဖြစ်ပြီးတော့ငါစူးစမ်းမယ်ပေါ့နော်စူးစမ်းမယ်ဆိုလို့ရှိရင်တော့ငါအဆင်ပြေနိုင်တယ်ပေါ့နော်ဆိုပြီးတော့ဖုန်းဘက်ကိုရောက်လာလို့ပဲပြောပါဦးနော်ဟုတ်ကဲ့ငါဘာလဲရှိရလားအဲ့လိုဖြစ်နေတဲ့ပုံစံကိုတော့မင်းတို့ကလည်းဟုတ်ကဲ့ဟုတ်အခုတော့ဒီမင်းဒီကုန်းပဲရှိနေတာများပါတယ်လဲဆိုင်လေးကပိတ်ထားတော့ကြာပြီအဲ့ဘက်ကအကုန်ပိတ်ထားတော့လေဒါပေမဲ့ဒီလာတဲ့လောက်တော့လဲဆိုင်လေးလည်းပြန်ဖွင့်လို့ရှိပါတယ်မင်းဒီကုန်းဆိုင်မှာအထိုင်ရှိပြဖို့ကပုံများပါတယ်ရှင်ဆိုင်လေးကတော့မင်းဒီကုန်းလမ်းစုံပေါ့နော်ဂုံတရားအောက်မှာဒီလမ်းနဲ့ဘာကရလမ်းတောက်မှာပေါ့နော်အဲ့တောက်အကွေးလေးမှာလွင်မိုးမိုးပိုင်းဆိုပြီးတော့တွေ့နေမှာဖြစ်ပါတယ်ရှင်ဟုတ်ကဲ့ဟုတ်တတူဒီဆိုင်မှာပေါ့နော်ဟိုတွင်းခက်ပြင်ဆင်မှုကပြောမယ်ဆိုရင်အားဒီကာလထဲမှာမတစ်နှစ်တော့ပဲရှိသေးရဲဆိုတော့လေအရန်တော့ကျင်းတဲ့အားရမှုတော့မရှိသေးပါဘူးဒါပေမဲ့ဒီဆိုင်ပြင်ဆင်မှုမကြည့်ပဲနဲ့ဖုန်းရဲ့တကယ် quality ကိုပဲကြည့်မယ်ဆိုလို့ရှိရင်တော့ထပ်လို့ဆိုင်ကစိတ်ချယုံကြည်စားနဲ့လာအားပေးလို့ရပါတယ်လို့တကယ် error ကင်းတဲ့ဖုန်းနေ customer ရဲ့အတွက်ဝယ်သွားပြီးနောက်ပိုင်းပေါ့နော်စိတ်ညစ်စရာတခြားဒီဖုန်းနဲ့ပတ်သက်စိတ်တော့ရောက်စရာကြီးမရှိအောင် error ကင်းတဲ့ဖုန်းတွေကိုပဲ second နေလို့ထပ်လို့ဝယ်ရဲ error ကင်းတဲ့ဟိုဒီပေါ့နော်ဟိုပြင်နာစာမရှိရဲ့ဖုန်းမျိုးကိုပဲထပ်လို့ဈေးမှန်ပစ္စည်းမှန်နဲ့ရောင်းချပေးပါရဲ့လို့အဲ့တော့စိတ်ချမ်းသာစွာနဲ့ယုံကြည်စိတ်ချစွာလာရောအားပြနေပါရဲ့လို့ပြောချင်ပါရဲ့ရှင့်ပြီးတော့ဖုန်းပြတ်တာ service နဲ့ပတ်သက်လို့ဖုန်းပြတ်တာပိုင်းကပြင်တဲ့ခါကြလို့ရှင့်လည်းပစ္စည်းစစ်မှန်ဖို့စိတ်လုံးစစ်မှန်ဖို့ကတော့အားမခံပါရဲ့ရှင့်ခုနကပြောသလိုလာမပြင်နိုင်တဲ့သူတွေအတွက်လည်းအိမ်နေရောက်လုပ်ပေးရဆိုတော့ customer ရဲ့စိတ်ချမ်းသာမယ်လို့ထင်ပါရဲ့ဟုတ်အာဟုတ်ဖုန်းနဲ့ပတ်သက်ပြီးတော့လေ model လုပ်တယ်ရလဲလေကိုကဒီဖုန်း model လေးလုပ်ခဲ့ရတယ်เนาะဖုန်းနဲ့ပတ်သက်ပြီးကိုကအမျိုးမျိုးဟိုဒီဖုန်းကို sales scan နေလဲရောင်းပေးခဲ့ရတယ် promoter လဲလုပ်ပေးခဲ့ရမျိုးစုံရှိတော့အတွေ့အကြုံတော့နည်းနည်းတော့ရှိရပါတော့ပြီးတော့ထပ်ကဈေးတည်ကြီးလေးပြီးရတဲ့ဈေးမျိုးစုံရောင်းမှုရခါကျတော့အရန်ဝယ်ပိုင်းဒီပိုင်းကျတော့နည်းနည်းပတ်သက်ကြီးအတင်းလုပ်ယူကြတော့မလိုဘူးပေါ့เนาะဟိုပတ်သက်ရရဆိုပြောတာပဲလေရောင်းရမှာအဲ့ဆိုတကယ်တော့တမားစီကအလုပ်ဖြစ်တယ်ဒီသူများတို့ကောင်းတာတစ်ခုပေးရမယ်ဆိုရင်ပြောတဲ့လူမျိုးဆိုတော့အခုဒါကောင်းကောင်းမွန်မွန်နဲ့ကိုယ့်စီကကောင်းတဲ့ဖုန်းတွေကိုလူတွေစီမှာကောင်းကောင်းမွန်မွန်နဲ့ရောက်သွားအောင်ပြီးရင်တခြားဟိုမကောင်းတဲ့ဘယ်လိုပြောမလဲဘယ်လိုပြောမလဲအခုလို့အခြေအနေမျိုးမှာပေါ့နော်ဟိုတချို့ဆိုလို့ရှိရင်ဘာဖြစ်ဖြစ်လောကတိုင်းမှာတော့ဝိသမဟိုလောဘဓာတ်တွေရရှိကြတာပဲလေအဲ့လိုမျိုးအမားရွံ့နေမဖြစ်အောင်ကိုကတော့အကောင်းဆုံး knowledge ရှင်းလင်းလုပ်ပေးမယ်ထက်ကိုယ်တိုင်လည်းလေ့လာမယ်ဒါကတော့အဲ့လိုမျိုးလေးတွေးထားရဲဟိုလင်မိုးတော့မတော်ဘူးပေါ့နော်လင်မိုးဆိုကြည့်တယ်ပပပပဒီဖုန်းကဘာဖြစ်လဲဘာ error ဘာရှိရဲဒါဒီဈေးဘလောက်ပေါက်တယ်အဲ့လိုမျိုးဆိုအလွတ်ပြောနေတာအားကြက်အဲ့တော့ဘယ်လမ်းကြောင်းမဆိုတော့တခုလုပ်ပြီဆိုလို့ရှင်တော့အဆုံးထိစိတ်ဝင်စားအဆုံးထိလုပ်ချင်တဲ့စိတ်မျိုးရှိတော့သူ့စီကနေတော့အများကြီးလေ့လာအောင်ပါပါဟုတ်ခုတော့ကြောက်ထဲလို့လို့မရသေးဘူးยายซุชิอ่ะยายขอเลยนะอ๋อซุชิอ่ะขอแล้วแท้ตุ้ยไม่อ่ะป่ะเนาะถ้าดอกมาคู่ที่โรงงานมาดูဝင်ပြီးတော့လုပ်ရခါမှာကြာလို့ရှင်ပါပြီဝင်ဝင်တစ်ခုရရပေါ့เนาะဝင်တစ်ခုရရဆိုခါကြတော့ဟိုဥမာအနည်းဆက်ဆုံးတွေးလိုက်တယ်ပေါ့เนาะတချို့ဆိုကိုမိသားစုတွေမှာပဲဖြစ်ဖြစ်ကိုတငယ်ချင်းတွေမှာဖြစ်ဖြစ်လက်ထဲမှာစုပြီးဆောင်မိထားတဲ့ငွေလေးတော့ရှိရတယ်ဒါပေမဲ့ဘဏ်ထဲမှာအိတ်နေကြတယ်ဘယ်မှာအိတ်နေကြလဲဒီကောင်အလုံးမဖြစ်ဘူးပေါ့နော်သူတို့ရဲ့ career နဲ့သူတို့ရဲ့ career ကိုကြည့်လိုက်ရင်လေဒီခေတ်ကာလကြီးမှာဟိုလုံးလို့မရသေးတဲ့ရပ်ထားရတဲ့ career ကြီးဖြစ်နေဥမာထက် AN လုပ်တဲ့ event လုပ်ပေါ့ event လို့ဆိုဒီ career ကြီးကလုံးဝအခုချိန်မှာရပ်ထားတာနဲ့နဲ့ရှိပြီးကြာပြီလေအဲ့လိုလုပ်ငန်းမျိုးကိုပဲကျွမ်းကျင်တဲ့သူမျိုး
အဲ့တော့တခြားလုပ်ငန်းမလုပ်တတ်ဘူးအဲ့မဲ့သူ့မှာစုစုမိစားမှုပတ်စံလေးတော့ရှိနေတယ်အဲ့ပတ်စံလေးကိုဘယ်လိုပွားအောင်လုပ်ရမလဲဆိုရင်နောက်ထပ် career တစ်ခုထပ်ပြောင်းဖို့ကလည်းမလွယ်တဲ့အချိန်မှာစုထားတဲ့ငွေကဘဏ်ထဲမှာတည်နေမဲ့အစားဟိုလိုတက်နိုင်တဲ့လောက်လေးပေါ့နော်ရှယ်ယာဆိုတော့1000နဲ့1000နဲ့ရှိပြီးမှလုပ်ငန်းကြီးကိုဟိုလုပ်ဖို့လုပ်ငန်းတစ်ခုထောင်ဖို့ဆိုတော့1000နဲ့ရှိပြီးပုံတာနိပုံတာဆိုအဲ့လိုမျိုးလည်းမလုပ်နိုင်သေးဘူးဆိုရင်တော့အဲ့လိုမျိုးလေးရှယ်ယာလေးတွေအဲ့လိုလူမျိုးလေးတွေကိုစုပေးမယ်ဆိုရင်သူတို့အတွက်လည်းအကျိုးရှိမယ်။ကိုလည်းဒီကိုလုံနိုင်နေပေါ့နော်ဖုန်းဆိုတာခုနကပြောလို့ဒီကစ်ကလာပြီးမှလည်းသူကလည်းသူတို့အလေပတ်နေရဲ့လူငွေလေးတစ်ခုရနေလုပ်ငန်းဖြစ်တဲ့အတွက်ကိုကဒါကိုဥဆောင်ပြီးတော့ဒီလုပ်ငန်းအကြောင်းနားမလဲတဲ့သူတွေကကြတော့သူတို့ရဲ့ငွေလေးသူတို့ယုံကြည်တဲ့လူပါပဲအမှန်တော့လေလူတိုင်းကိုလည်းထက်မရှိဘူးပေါ့နော်။ကိုပတ်ဝန်းကျင်ကလူကိုလည်းယုံကြည်တဲ့လူကိုကအရင်ယုံလွယ်တာခက်တာအဲ့ဒါနဲ့ပြီးခံ။အဲပြီးကိုလည်းယုံကြည်တဲ့သူပေါ့နော်ဆိုင်ဥစားတိုင်းနဲ့တေးချာသူတို့ရဲ့တင်နေတဲ့ငွေလေးတွေစုံသွားမလားဆိုအစိုးရနေတဲ့ငွေလေးတွေကိုဘာဖြစ်ငွေအရှင်လေးဖြစ်သွားအောင်လို့ဝင်ပြီးတော့ရှယ်ယာလေးပါချင်တယ်ဆိုလို့ရှိရင်ထပ်လက်ခံပေးမယ်ဆိုပြီးတွေးလိုက်တာပေါ့အဲ့ဒီမှာကိုလည်းဆိုင်နေထပ်ချင်မယ်စီးပွားရေးထပ်ချင်မယ်အဲ့ဒီမှာသူတွေလည်းရှယ်ယာနဲ့အကျိုးမြတ်တွေခံစားကြမယ်ကိုတယောက်တည်းကြီးပဲဒီကာလမှာဖုန်းကအလုပ်ဖြစ်တယ်ဆိုလို့ရှိရင်ငါတယောက်တည်းဖုန်းအလုပ်ဖြစ်ပြီးငါတယောက်တည်းပတ်စံလေးရနေပြီးတော့ငါလှူမယ်ဟေ့လောက်ပဲတွေးနေမယ်ဆိုတာသူတို့လည်းအလုပ်တွေဖြစ်သူတို့လည်းရှယ်ယာတွေရပြီးသူတို့လည်းလှူနိုင်တယ်နိုင်သူတို့လည်းစိတ်ကြိုက်သုံးနိုင်ဖြုံနိုင်အဲ့လိုမျိုးလေးဖြစ်သွားရင်မကောင်းဘူးလားဆိုတော့အထက်စိတ်ပြီးအဲ့လိုတွေးလိုက်တာပါမန်ဒီချင်းမှာတော့အားလုံးကကြောက်ကြပါဘောနော်အခုမှရှိစီရှိစုမဲ့စုလေးကိုကောင်းမလားပြီးရင်လက်ထဲမှာထားတာပဲကောင်းပါရဲ့အကုန်လုံးအကြံပေးကြတာရှိရထက်ကိုယ်တိုင်ဟိုကထက်မိဘတွေကစာစိတ်ပူတယ်ပတ်စံနေရှိရင်အကုန်လုံးတွေမရင်းနဲ့နော်အကုန်လုံးတွေလက်ထဲမှာထားနော်စုနော်စုထားလို့ထက်ဆီကတော့စုလို့ချမ်းသာမယ်ဆိုတဲ့အတွေ့အကြုံမှာထက်မပါဘူးထက်ကကြတော့အဲ့ဒီစုထားတဲ့ကိုယ်မှရှိရင်ပတ်စံနဲ့ကိုယ့်ရဲ့အရေးချင်တဲ့အုံနောက်နဲ့ပေါင်းပြီးတော့ထပ်ပွားမယ်ထပ်အတွေ့ရတော့အဲ့ဒါပဲနောက်ထပ်နဲ့အတွေ့တူတဲ့သူပြီးတော့ထပ်ယုံကြည်ရတဲ့သူထပ်ကိုယုံကြည်ရတဲ့သူတွေဆိုလို့ရှိရင်ထပ်တို့ညှိနှိုင်းပြီးတော့ပေါင်းပြီးတော့ဒီထက်ကြီးရဲ့လုပ်ငန်းတွေထပ်ချဲ့ရင်းနဲ့ share တွေအကုန်လုံးအတူတူအောင်မြင်အောင်အတူတူခံစားအောင်တော့ထပ်ကကြည့်အတွေ့လေးတွေ့လိုက်တာပါယုံကြည်ရတဲ့သူတွေတော့ပါပဲဟုတ်အဲ့တော့နားရောက်ဒါ share ထပ်ကြည့်တဲ့လူရောဘယ်လိုမျိုးပြန်ပေးတာမျိုးလဲဒီလိုမျိုးဘယ်လိုမျိုးဟာပြီးတော့ပြန်လာမျိုးရှိအမ်လူပြောမလဲအဲ့တော့ဟိုမီဒီယာမှာမေးရင်းနဲ့ထပ်ပြောလိုက်မိရဲ့အကြောင်းအရာလေးပေါ့နော်ဒါပေမဲ့လူတိုင်းမသိရဲ့ဟိုသစိမ်းနေနေတော့အဲ့လိုမျိုးတွဲလုံးဖို့ရှယ်ယာတွေခေါ်ဖို့ကတော့အရင်ကတော့ဟိုစင်တီယိုမှာတော့မဟုတ်ဘူးပေါ့နော်ထပ်ပြောထပ်ပြီးဝယ်ဝင်ချင်းအတငယ်ချင်းတွေမိတ်ဆွေတွေလောက်ပဲဟိုတွဲခေါ်တွဲခေါ်ပါမယ်ဆိုတာယုံကြည်ရတဲ့လူတွေပဲဒီကာလမှာတော့ပို့ပြီးလုပ်ဖြစ်ဖို့ကတော့ပိုများပါတယ်ဟုတ်ဒီကတော့ဟိုယုံကြည်မှုနဲ့အလုပ်လုပ်ရမယ့်အရာပေါ့နော်ထက်ကတော့ကောင်းစေခြင်းနဲ့အစိတ်ကလေးနဲ့ကိုလုံနိုင်တဲ့ကိုကအရှိန်နဲ့အလုပ်လုပ်ပေးမယ်နောက်ကနေစီထည့်ပေးဆိုတဲ့ပုံပေါ်တော့ကိုကနွားလိုပဲအရှိန်နဲ့ယုံမယ်နောက်ကနေကြိမ်လေးပဲတွပေးပေါ့နော်လဲလေးတွေလဲလေးအနေနဲ့ပဲပါပေးပေါ့နော်လူခေါ်ပေးပေါ့အဲအလိုမျိုးပေါ့နော်အဲ့သဘောမျိုးလေးနဲ့ပဲထက်ကတော့တွေးလိုက်တာပါဥမာနဲ့ပြင်းသွားတာမသိအဲဟိုတချို့ကြတော့မကောင်းမြင်ကြရတယ်ရှိတော့လေသဘောပါလို့အတင်းကြီးပဲကြိမ်တွပြီးရိုက်ပေါက်ပါမယ်ထိုက်ထိုက်ရမယ်ဒီပတ်စံလေးငါပေးဖို့ပေးရမယ်မပြောပါဘူးတယောက်မှနော်ဆိုင်နဲ့ပတ်သက်ပြီးတော့ဖိတ်ကုန်ပြီးတော့ဟိုလိုမျိုးပြောနေတာဖြစ်ဟုတ်ကဲ့ဟုတ်အဲဆိုင်နဲ့ပတ်သက်ပြီးတော့ထပ်လွေမိုးမိုဘိုင်းလေးကိုနှစ်ပေါင်းများစွာလွေမိုးတည်ထောင်လာတဲ့ image အရာရောပေါ့နော်အခုအဲ့အချိန်မှာလည်းအချိန်မှာ error တွေလည်းတချို့ပေါ့နော်အဆင်မပြေတာတွေရှိခဲ့တဲ့ customer တွေရှိခဲ့ရင်လည်းဒီနေရာနေထက်ညွတ်တောင်းပန်ပါတယ်နောက်ပိုင်းအဆင်မပြေမှုအကုန်လုံးကိုထပ် management ဝင်လုပ်ရင်လည်းအကောင်းဆုံး fix လုပ်သွားဖို့လည်းထပ်စူးစမ်းပြင်ဆင်နေပါတယ်ဒီထက်ပိုကောင်းတဲ့ဝန်ဆောင်မှုတွေနဲ့ဒီထက်ပိုပြီးတော့အဆင်ပြေတဲ့ service တွေကို customer တွေကိုထပ်ပေးချင်တဲ့အတွက်စူးစမ်းနေပါတယ်လို့အဲ့တော့ customer တွေနဲ့လာရောက်ပြီးတော့အားပေးကြပါအဆင်မပြေတာရှိရင်လည်းတို့ဝင်ထပ်ပေးကြပါလို့ပြောချင်ပါတယ်ရှင်အနုပညာလှူရှာမှုတွေတော့တည်တန်းတော့ဒီကာလမှာတော့လောက်တာတော့မရှိပါတော့ဒီ covid အရှိဒီ first wave second wave လောက်ကရိုက်ထားတယ်တို့ပုတ်ပါမှာတော့ရိုက်ထားကြကိုထွန်းထွန်းနဲ့ပေါ့နော် director ကိုပြင်းသည်ဒီဟိတိဟာအဲကိုထွန်းထွန်းရဲ့ထက်ရဲ့ဟာတလူရှင်တော်ကြီးအများကြီးပါရပေါ့နော်အတီးကြိုက်တဲ့ရွာဆိုရယ်ဇလန်တွေလေးရွာဇလန်တွေရွာ delay လေးဟာတဇလန်တွေလေးပေါ့နော်အဲဇလန်တွေလေးကတော့မဟာ mobile application မှာအခုဆိုရင်ကြည့်လို့ရပြီသူတို့ season လေးတွေနဲ့ခွဲပြီးတော့အခုတင်နေရပေါ့နော်ရိုက်ထားတော့ကြာပြီခုဒီကာလထဲမှာတင်တာဆိုတော့ဒီကာလဆိုတော့တော်တော်များတော့ကြည့်လို့မကြည့်ဖြစ်ကြပါဘူးအဲမဲ့ဒီတနေကုန်စိတ်ပင်ပန်းတဲ့လူတွေပေါ့နော်ဟာတအနေနဲ့ပေါ့နော်ဒီစိတ်ဟိုဘယ်လိုပြောမလဲခဏအပန်းဖြေတဲ့အနေနဲ့ဟိုကြည့်မယ်ဆိုလို့ရှိရင်ဝင်ကြည့်ပြီးတော့အားပေးလို့ရပါတယ်လို့ဟုတ်ပါဘူး။ဒါပေမဲ့အမှုနာတွေကလည်းဘယ်လိုလဲဆိုတော့ကြားလိုက်ချင်းပါတော့ဒါပါပဲ။အမှုနာတွေထွက်တော့မယ်ဆိုတော့ဒီကိစ္စကိုခံစားရအောင်လို့။အမှုပညာ။အမှုနာတွေကလည်းကြားလိုက်ချင်းဘယ်လိုပုံစံကလေးပြန်ထွက်လာတဲ့ခါမှာဆက်လာတဲ့ခါမှာဆက်ရဲခံစားချက်ကဘယ်လိုရှိလဲ။ခံစားချက်လေးရလား။ပြောမယ်ဆိုရင်ဟိုဒီလိုမျိုးထွက်ဖို့ဆိုတာလေရိုက်ပြီးွားရင်ထွက်ဖို့ဆိုတာအရင်မျှော်လင့်ရတာပေါ့နော်ရုပ်ရှင်ကားကြီးဆိုပို့ဆိုးတဲ့မျှော်နိုင်သမျှမျှော်ဦးတော့ဆိုတာပဲလုံးဝမျှော်နေရတာလုံးဝမထွက်နိုင်တော့အခုဆိုပို့ဆိုးတာပေါ့ထွက်ဖို့ဆိုတာတော်တော်ကြီးကိုခင်ရင်
ပြောစလန်းတွဲမှာဆိုလို့ရှင်တယ်အဲ့လိုရိုက်ပြီးွားရင်ပြည့်စက်စီချက်ချင်းရောက်ချင်တယ်ထပ်တို့အမှုပညာရှင်တွေအထူးသဖြင့်တို့အသစ်တွေပေါ့နော်အသစ်တွေအမှုပညာတွေမင်းသမီးဖြစ်ဖို့အသေးဆောင်ဖြစ်ဖို့စူးစမ်းနေသူတွေဆိုကိုလောက်ထားတဲ့အရာတွေပြည့်စက်တွေမမြန်မြန်စီချင်တယ်ပြည့်စက်တွေမမြန်လက်ခံစီချင်တယ်အဲ့လိုမျိုးတွေကြည့်စီချင်တဲ့ feeling လေးရှိတယ်အဲ့ဒီအချိန်မှာအခုထွက်လာပြီဆိုတဲ့အချိန်မှာတော့ဟိုပျော်တော့ပျော်တယ်အဲ့ပြည့်စက်တွေအကုန်လုံးဒီချိန်မှာကပြည်သူတွေကတော့စိတ်ညစ်နေတဲ့အချိန်ငါတို့ကလည်းကြည့်ပါမလားဆိုရဲပေါ့နော်စိတ်ပူမှုလေးပေါ့နော်ဆိုတော့ကိုကိုရဲတော့အခုလုံးပန်းနေရဟိုအလုံးမရှိဘူးတိုင်းတိုင်းပြီးအိမ်ထဲမှာနေနေရဆိုရင်တော့တမျိုးပေါ့နော်နည်းနည်းအဆင်ပြေအဲစိတ်လေးအဆင်ပြေမှာဟိုကိုကိုရဲတော့လုံးပန်းနေဆိုပျော်အမှန်တမ်းပြောမယ်ဆိုထွက်တာတပတ်လောက်ရှိပြီအဲ့မှာအချိန်မျိုးဝင်ကြည့်လို့ရတယ်ဆိုရဲစိတ်နဲ့လေထက်ကိုရဲတော့အပိုင်းတက်မပြေးသေးဘူးအပိုင်းတက်မပြေးသေးဘူးအဲ့တော့ထက်လည်းစူးစမ်းပြီးကိုကအခုပြန်ကြည့်ရမယ်ပေါ့နော်အဲ့တော့ပိတ်သက်တွေလည်းပြည်သူတွေလည်းကိုအချိန်လေးရရင်ထက်လို့ရွေးပဲဟိုအားဆိုင်ပြီးတော့ဟိုမဖြစ်မနေကြည့်ကိုကြည့်ပေးပါအားကိုအားပေးပေးပါလို့ထက်မတိုက်တော့မှာဘူးအားတဲ့အချိန်လေးမှာအပန်းဖြေတဲ့အနေနဲ့ဟိုကြည့်ပြီးတော့အားပေးပေးကြပါဆိုတော့ထက်တို့ခက်ခက်ခဲခဲကြာနေပြီးတော့ကိုဗစ်တွေကြာနေပြီးတော့လေချာရတဲ့လော့ဒ်ဒေါင်းအချိန်လေးတွေပွင့်တဲ့အချိန်လေးတွေရွာမှာအားလုံးအစစ်စစ်မှုတွေနဲ့အဲ့လိုအများကြီးပဲစူးစမ်းပြီးတော့ကြောက်ရိုက်ထားတာမနေ့ပြက်ထားတဲ့ကားလေးဆိုတော့လေပြီးွားတဲ့ဒီ result တွေထွက်လာတဲ့အချိန်မှာထပ်တို့အရင်မြောက်နေတာပြက်ကတည်းကရောက်ချင်နေပြက်တည်းသဘောကျမှာပဲကြိုက်မှာပဲပျော်ကြမှာပဲဆိုရယ် feeling လေးတော့ဟိုနည်းနည်းတော့ရချင်နေပေါ့နော်အဲ့တော့ရတဲ့အချိန်လေးတော့ကြည့်ပေးကြပါလို့ထပ်ရိုက်ခံပါတယ် covid အဲ့ဒါကပထမတစ်ခေါက်ရိုက်ပြီးတော့မှဟိုတစ်ဝက်ရိုက်ပြီးွားတော့မှ covid ဖြစ်သွား first wave ပေါ့ပြီး first wave နဲ့ second wave ကြမှာခဏငြိမ်သွားသေးရေလေတော့ကခဏခြားွားပြီးအေးစစ်စစ်ပြန်ဖြစ်သွားကြသေးရေဖြစ်သွားပြီးတော့အချိန်မှာတတို့ဟိုဟိုဟာစစ်ရောဂါရဲ့စစ်ပါးရဲ့စစ်ပြီးတော့မှအေးရွာနဲ့လက်ခံနဲ့ဒေသန္တရာကနေလည်းအကုန်လုံးဟိုခွင့်နေတောင်းပြီးွားတော့မှကျန်တဲ့တစ်ဝက်ကိုသွားရိုက်ကြသွားရိုက်ကြပြီးွားတဲ့အခါကျတော့မှကန်တော့ကောင်းနေပြီးွားပေါ့နော်အဲဂျာထဲမှာထပ်ပြီးတော့အဖြစ်ပြက်တွေအများများနဲ့ပါမတော့စမလွင်ပြစ်ဘူးပဲနဲ့အခုဒီ6လပိုင်းကျမှပြန်မယ်ဆိုပြီးတော့ပြောပြီးတော့ဟာမိုဘိုင်း S မှာတင်လိုက်တော့ application ဖြစ်တော့တော်တော်ပြင်ပြင်ကြည့်လို့ရပါတယ်ဟုတ်